regarding this our trip. Don't be shy. ခုက beach ပေါ်ရောက်လာပြီပေါ့နော်အဲ့တော့မကြည့်လိုက်ရပါဘူးဒီ beach နာမည်က7 Commando ဆိုတာဒီရဲဝယ်နေပြီအခုကနောက်ထပ်ကျွန်းမှာပေါ့နော်ဒီနေ့ကစားမှာပါဒီကျွန်းမှာကပြီးတော့ snorkeling တော့မနေနဲ့တူရပေါ့နော်ခုတော့မှတန်းစီနေကြပါတယ် Wasted money on cures. Forgot how to fix myself. They say that time is free. Then why is it so precious? Oh, I'll save memories in my head, like Polaroids on walls. They remind you to look ahead. Time is running out. Time is running out. Lately I've lost my track. I've sailed the deepest seas, hoping to find something. ဗီဒီယိုရိုက်နေရဟိုဘဲဝိုင်းလေအော်ဟိုမှာ3ယောက်ဗီဒီယိုရိုက်နေတာတော့လိုက်ပါဦးမယ်ပြန်တက်လိုက်ဦးမယ်ဒီကတော့ကြည်နေရပဲ
ကနောက်ထပ်ကျွန်းတစ်ကျွန်းပေါ်မှာပေါ့နော်နေ့လည်စာစားဖို့ဆိုပြီးတော့ဒီကျွန်းမှာခဏငားပါတယ်မြင်းတဲ့တိုင်းမဲ့သားကြီးကတော့မဲပြနေပါပြီရှည်လေးကတော့အရန်ကြည့်ရပေါ့နော်ဒီဘက်ကန်းနဲ့နီးသမျှဟာကိုတော်တော်ကြည့်ရ Over there. ခုကတော့ဟိတမ်ဘီချ်ပါပါဘုတ်ကနေဟိုနားကြည့်ကိုဒီကူးလာပါတယ်ဒီတော့မကူသူများဆဲလာပေါ့ညမှာဒီရတဲ့ပါတယ်ရေသွားကူးပါတော့မယ်မဟုတ်ဘူးရေသွားစိတ်မှာတော့ဒီနေ့ကကြတော့ဒီ Elonito ကနေပြီးတော့ကိုရုံပုံနဲ့တော့မှာပေါ့နော်ပုတ်ကားရင်စီရမယ်ကားစီပြီးတော့မှဟိုဘက်မှာပုတ်ထစီရမှာပေါ့နော်